啊，那么别，需要没需要说，他那边有，都是这样的。古堡那边目的也无，古堡那边就目的也，比如古多那边文件堡那边目的也，啊来的塞纳王咯，哦，比如他们那边别哦，就说啦，过古古啊，比如来说，都说啦咯，比如阿妈那边经，阿爹那边经过咯，这都对。那么那边我们的嘞，哦，偏心的就是偏麻烦咯，啊来的叫做。我嘴巴来喏，他偏麻烦啵，他阿拉不弄嘛多大事都没有啵喏。就那路杨姨表来的嘛，杨姨谁来？杨姨话偏来，就那来看啥的没说，我路好么嘞？公路得罪过人家嘛，那哥哥，他处理他家里生意，杨哥一毛钱的偏得一点细的啵。他外面阿拉的哦，他都表来嘞，阿妈都表来嘛，好么你啦，所以谁的那边，好个你来着？阿路阿多多妹妹来阿路呗，我你家路就能听嘛，阿路你妈来家嘛呗，谁个？好你看我们看着不会。这个是第三个星期是在三年的里面你跟我说的改变的都是什么吗第二个叫做对drama 的事情对这个项目的呼吸也比如 CY 奥米尼的中间 CY 比较新的提的要不对都把嘛一举动撇的都掉过都来下了。现在他主要就三牛那就能拍 BB 包，三牛那嘛嘞，都要考虑大家，一毛钱那边多了，撇的这这个水果就能没用到。这样帮咱那个时候呢，哎不，杨姨就对，不搞过喏，搞过他那边就那外地啊，考虑到撇的多过，考虑到的嘛，就那么好的好的有啥了撇的这，他比较不努力把老们的说了。啊，少几位吧，这样。咱们最少年年咯，少五百。我的，我没有，我没有的，可能没有在家留点家家咯。他们打不打毛绒嘛咯？打不打毛绒，少拿些的出来。好，就比较啥，谁留下？好，我没有啊，都留不嘛，都一样离家的，一样的啥事的。比如，你家出来，家里的米阿姨吧，家里的米阿姨给我嘛，家里的要亲戚也谁顾？你最少呢？地头上的保护，公农石头一样，要不然呢？我们阿里的古镇都到里头来，都到新的塔嘛，我们好。记得不？因为我们家里上面的，伢伊几个不办的，好，他说，伊某些买嘛，自家标本书嘛，阿拉没有，养个六方面，地价比较大的，他头上掉都标嘛，好。那像那咯，我不地。伊努米亚老干嘛的？奥米尼勒都列公路嘛，就那西尼亚的，对不？西尼亚的撇得对，哎，西尼亚的在嘛嘛，阿拉没有，就那在的巴黎的，阿拉没有，所以有了嘛，那哦，钓的是啊，哦，都有了，都有了嘛，好不？哦，古在的都是啊，那比如目标是钓草木的，所以有有古那古外行不如偏往龙门的，阿拉的要挂古的，哦，偏比较盘地比崩破了，崩破了撇得对的，努米亚的嘛，西的都是西尼亚的公路嘛，就那也的。电视上面也讲起来了，天天那个，就那三楼天个，就那库存地方咯，就那地里面就那地方，就那哎，谁个我不如讲，就那哎，那没几样，就那在基本上嘛，就那都没有，一给啥嘛么好，别给啥么说，就那哎，都啊都，过九十比如家来的家来的库库嘛，就那今年的哎呀，表，哎你好，特别哟，老百姓特别哟，俺地里不比哟，哦，家庭的俺地不比哟，偏要嘛出来谁的。就那么没喜欢咯，就那现在个就那白呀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 白六六，咱两对白撇水，有钱没撇水，再钱也一点白撇水，过一点阿婆嘛，就那第三期就那六百，就那高一点阿婆嘛，就那高中，高中出来不就那真难的白搞不咯，就那高中像就那高一点，就那九十的，就那二十白不，哦，那么特特级机要属于就那六月开了就没喜欢，就那二六六月了没加过。比如，我天天摸出来的不如好么嘞？哦，地产里面就那多嘛，撇得对，就那了地不如好么嘞？我地了的出来嘞，就那一了，那米拉了，米拉了的，我那米拉了撇得对。然后咯，就有些积累土地，咱那积累土地啊，我土地在地下咯，它多呢土，地下咯，而且土层又么好薄，它又凹面拉的，我撇拉的属于嘞，就那么看它薄。哎呦，就那话的，陆地面的楼啦，楼楼啊，撇得对，那家啦嘞，那家啦啦嘞，伢了，陆地啦啦咯，哦，土山又么好包，比如，楼梯那边来说啦咯，就那，就地台那边，就那 AC 那边，就那多嘛嘛，哦，
ဟိုကျွန်တော်တို့ကဒါပုလူစင်လူသားတွေပုလူစင်လူသားတွေဆိုတာကဘယ်လိုခေါ်မလဲဘာမှတော်တော်လုပ်လို့မရဘူးဒီလက်ရှိအချိန်ကိုပဲကျွန်တော်တို့အကောင်းဆုံးဖြစ်အောင်စူးစမ်းပြီးတော့နေထိုင်သွားဖို့ကလွဲပြီးတော့ဟိုကိုအရင်ဘွားတွေကဘာကြီးလုပ်ခဲ့လဲအရင်တော့ဘာကြီးဖြစ်ခဲ့လဲဆိုတော့ကိုတွေကမြင်ရတာမဟုတ်ဘူးလေအဲ့တော့အဲ့လိုမျိုးအတိတ်ဘဝဟာဝေကျွေးပါလာရင်လေဒီဘဝမှာကိုဘလောက်ပဲကောင်းအောင်မနေနေဘလောက်ပဲစေတနာပဲထားတာဘလို့ကြီးပဲဖြစ်နေဖြစ်နေဝေကျွေးကအဲ့အချိန်တန်လာရင်တော့ဆက်ရမှာပဲသူများကနာမည်ဖြတ်ခဲ့လို့ရှိရင်လေကိုလည်းနာမည်ပြန်ဖြတ်ခံရမှာပဲအဲ့ဒါတွေကြတော့ဟိုဘလောက်ပဲထိန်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 ကိုရဲ့ဒါအတိတ်ကံနဲ့လဲဆိုင်တယ်ပေါ့နော်ဆိုင်တာဖြစ်တဲ့အတွက်ဒါတွေကတော့ဟိုဘလို့ခေါ်မလဲဖြစ်လာပြီဆိုရင်လဲစိတ်ထဲမထားဖို့အဲ့ဒါတွေကြီးမဆိုင်ဖို့ပေါ့ဟိုဟာကဘလို့ဘလောက်ပဲကောင်းအောင်နေနေပြောချင်တယ်သူကတော့ပြောကြမှာပဲလေအမရဲ့တခြင်းလေးရိုက်ဖို့ဆိုပြီးတော့ကျွန်တော်နဲ့ဟိုကျွန်တော်တို့ဟိုချိန်တာကြာပြီပေါ့နော်ကျွန်တော်လည်းမအားတာနဲ့အမလည်းဟိုမအားတာနဲ့ကျွန်တော်တို့ဒါမလုပ်ဖြစ်ဘူးပေါ့နောက်ဆုံးဒီရိုက်ဖြစ်သွားတဲ့အချိန်မှာလည်းဟိုအမကသူအနုပညာသူအရန်ပြူပြန်လှုပ်ချင်တယ်သူဝါသနာအရန်ကြည့်တယ်သူစိတ်ကဒီချင်းပေါ်မှာအနုပညာပေါ်မှာထားတဲ့စိတ်ကသူအရန်ခံယူချက်ပြင်းတော့သူရဲ့ကျမကြီးအခြေအနေအကြောင်းသာသူဘယ်လိုပုံလဲဒါမှမလုပ်ပဲနဲ့အကြာကြီးနားလိုက်တာပေါ့နော်အဲအဲ့လိုမျိုးဆိုတော့ကျွန်တော်ကလည်းဘယ်လိုပုံလဲဒါအနုပညာပေါ်မှာဟိုခံယူချက်ပြင်းတဲ့သူတယောက်ဟိုပေါ့နော်ပြန်လှုပ်တော့ကျွန်တော်ဝန်တာဟုတ်ဝန်တာအဲ့လိုမျိုးဝေဖန်တာတွေပါတယ်ရောတော့အဲ့တော့အနည်းနည်းရှိတာပဲပေါ့နော်ကျွန်တော်ခုနကပြောသလိုပေါ့ကြိုက်တဲ့သူရှိမယ်မကြိုက်တဲ့သူရှိမယ်ပေါ့နော်အဲ့တော့ជីပြီးတော့ဒါပတိသားလိုက်ခက်ခန်းနေဆိုလဲဒါအရန်ကိုပြောဆိုကြရတယ်နော်ဟုတ်အဲ့တော့ပြောပြပါအဲ့ဒါခါရဲရတဲ့အချိန်မှာတော့ဒါဘလိုလေးရှိခဲ့သေးလဲနောက်အခုလိုမျိုးလို့ဝေဖန်ပြောနေကြတဲ့ပုံမှာပါလေဒါလေးပြောချင်တယ်ဟုတ်ဒါတော့ဟိုဝေဖန်တဲ့သူကတော့ရှိမှာပဲလေကောင်းတာဆိုတာဖြစ်ဝေဖန်တဲ့ရှိရမယ်ဒါပဲကျွန်တော်တို့လုပ်တယ်ဆိုတာကအလုပ်သဘောရလွဲပြီးတော့ပေါ့နော်အလုပ်သဘောရဒီတန်းမှာဒီလိုမျိုးချစ်သူပဲချစ်သူကံတေဦးဆောင်မယ်လင်မယားကံတေဦးဆောင်မယ်ဆိုရင်တော့ဒီအတိုင်းတာတစ်ခုတည်းယင်းဒီထီတွေ့ရတဲ့ဥစ္စာတော့ကျွန်တော်တို့ရှိတာပဲလေကျွန်တော်အပြင်မှာလည်းချစ်သူတွေလင်မယားတွေအဲဒီလိုပဲလေဒီလိုပဲဆိုတော့ကျွန်တော်တို့ကဒါဟိုဘယ်လိုခေါ်လဲတေဦးဆောင်ဖြစ်တဲ့အတွက်အဲ့ဒီအပေါ်မှာကျွန်တော်တို့တေဦးဆောင်ရတာဖြစ်တဲ့အတွက်တကယ်ချစ်သူတွေတကယ်လင်မယားတွေလို့မြင်အောင်ကျွန်တော်တို့ကတေဦးဆောင်ပြတာဖြစ်တဲ့အတွက်အနည်းငယ်များဒီဟိုတယောက်တယောက်ထီရတာဖတ်ရတာဟိုအဲ့လိုမျိုးရောရှိကြတာပဲဒါပေမဲ့ဒါကျွန်တော်တို့ကဒါကျွန်တော်တို့အလုပ်ဖြစ်တဲ့အတွက်ဒါတွေကကျွန်တော်တို့ personal နဲ့သွားရောလို့မရမရတာဖြစ်တဲ့အတွက်ပေါ့နော်အာကျွန်တော်တို့ဒါအလုပ်ကိုအလုပ်လုပ်တယ်လို့ပဲကျွန်တော်တို့မြေပေးစီချင်ပါဟိုကျွန်တော်တို့ဒီနေ့ဒီချိန်ပြီပေါ့နော်ဟိုအပေးလာခဲ့တဲ့ကျွန်တော်တိတဲ့ပြိတ္တာပဲဖြစ်စေမတိတဲ့ပြိတ္တာပဲဖြစ်စေပြိတ္တာကြောင့်လည်းကျွန်တော်နေရာတနေရာရလာတာပေါ့နော်ရလာတာဖြစ်တဲ့အတွက်ကျွန်တော်ရဲ့နေရာဆက်ပြီးတော့ကြိုးစားတော့မယ်ပြီးတော့ထွက်လာမယ်ကားလေးတွေလည်းဝေဖန်အကြံပြုဝေပါဦးအပေးကြပါဦးဖိတ်ခေါ်ပါမယ်ကျေးဇူးတင်ပါတယ်